ตาตมีซงเน่มิกินพักหิมเจ้าตอเรตาตมีเน่ตะกุเฉิงที่พิมสินายเตบุอมหายงูจุ้ยเนี่ยรองชิเตดีโลงูจุ้ยนี่เรตูรีโกมาโลบะตาโลပြောตวาเรနိုင်ငံတော်အကြီးအကဲတွေနိုင်ငံတော်ကိုဥษาောက်နေတဲ့ထိုင်းရွက်နေတဲ့သူတွေကိုဒီလိုမျိုးပြောရတာတော့ကျမဘယ်လိုမျိုးစိတ်နဲ့မှဟိုသူတို့ကိုဖြေမဖြောက်နိုင်ဘူးလို့ဒါကြောင့်ကျမတို့တွေငိုကြွေးနေသလိုငိုကြွေးရသလိုသူတို့လည်းငိုကြွေးလာပါလိမ့်မယ်ဝှရှိတယ်လို့ပဲကျမအဲ့စကားပြောချင်ပါတယ်ဇူလိုင်လ၂ရက်နေ့ကဖြစ်ပွားခဲ့တဲ့ဝေခါတောက်စိမ့်ပေါ်အတွင်းရေပြိုမှုမှာရေမစေးတောက်ရှာသူ182ဦးသေဆုံးခဲ့ရပြီးတန်ရာရရှိခဲ့သူ54ဦးနဲ့တောက်ဆုံးနေသူတွေလည်းအများပြားရှိနေတယ်လို့ဒေသခံတွေကပြောပြကြပါတယ်ဒီလိုလူတွေသေဆုံးခဲ့ရတာအခုဩဂတ်လ၂ရက်နေ့ဆိုရင်တော့တလပြည့်ပြီဖြစ်ပါတယ်အလုံးမဲ့ပြည့်တဲ့တောင်လည်းဝင်းနေစားနဲ့ဒီဖတ်ကန်ကိစ္စကိုကြားကြပြီးများဖြစ်ပါမယ်ကခပကံကြောင့်ဘာဖြစ်လို့ကျွန်တော်ဆက်ထည့်ပြောချင်လဲဆိုတော့ပထမဦးဆုံးကတော့ဒါကျွန်တော်တို့နိုင်ငံအတွက်လည်းဝင်းနေတဲ့ကိစ္စဖြစ်တယ်။ဒီခုကလည်းဒါကျွန်တော်တို့ပြည်သူတွေနော်အခြေခံပြည်သူတွေရဲ့စာဝတ်နေရေးခက်ခဲမှုနဲ့ပတ်သက်နေတဲ့ကိစ္စတစ်ခုဖြစ်တယ်။ဒီလိုဟိုသွားပြီးတော့ဖကမှာကြောက်တူးရဲဆိုတော့တော်တော်များများကကျွန်တော်တို့ပြည်သူတွေကအသက်မိုးဝင်းကြောင်းတဲ့ဝင်းစာအတွက်သွားပြီးလှုပ်ထားပါတော့။အဲ့တော့အဲ့ဒီမှာဆိုလို့ရှိရင်အခုဆုံးအကွယ်လွန်သားတဲ့လူတွေအထက်မှာဆိုလို့ရှိရင်တရားမဝင်တူးနေတဲ့လူတွေတော်တော်များများပါပါတယ်။အဲ့တရားမဝင်သွားပြီးကြောက်တူးနေရတယ်ဆိုတာတရားဝင်အလို့ရှာဖို့ခက်ခဲနေတဲ့အခြေအနေမှာကျွန်တော်နိုင်ငံအတိုင်းအတာတစ်ခုရှိသေးတယ်ဆိုတာအဲ့ဒါတော့ဟိုလက်ခံမှာရင်ဆိုင်ရမှာဖြစ်ပါတယ်။ကျွန်တော်တို့အနေနဲ့တရားဝင်ကျွန်တော်တို့ပြည်သူများပေါ့နော်တရားဝင်အလို့ကံရရှိရေးကိုသိပြီးတော့အလေးထားတာပါတရားမဝင်အလုတ်သမားဆိုတဲ့နေရာမှာတရားဝင်အလုတ်သမားဆိုတာကောဘယ်လိုဟာမျိုးကိုသတ်မှတ်တာလဲလို့ကျွန်မမေးချင်ပါတယ်လို့နိုင်ငံတော်တိုင်ပင်ခံကောပေါ့နော်ကျေးဇူးပါရှင့်ဟုတ်ကဲ့နိုင်ငံတော်တိုင်ပင်ခံကောတရားမဝင်တဲ့သူတွေဆိုရင်တရားဝင်တဲ့သူတွေကောဘယ်လိုစံနှုန်းနဲ့သတ်မှတ်တာလဲလို့အတိုင်ပင်ခံတယောက်ကိုကျွန်မမေးချင်ပါတယ်လို့ကျွန်မတို့အခြေခံလူသန်းစားတွေကဒီကံလူရန်စားတွေတရားမဝင်ဘူးဆိုရင်တရားဝင်တဲ့သူကဘယ်သူတွေလဲလို့အဲ့ဒါလေးကိုတော့ဟိုကျမတို့အချင်းပြင်းထဲမှာရှိတယ်ပေါ့နော်ဒါအချိခံလူရန်စားတွေအားလုံးသိအောင်နိုင်ငံတော်တန်ပင်ခံကနေပြီးမှဖြည့်ရှင်းပေးပါလို့ဖြည့်ထုတ်ပေးပါလို့အဖြေကိုထုတ်ပေးပါလို့ကျမပြောချင်ပါတယ်ရှင်ဟုတ်စတင်ဖြစ်တဲ့အဖြစ်ပြက်ကတော့ဟိုပါပေါ့နော်ဟိုဘယ်လိုပြောမလဲဆိုတော့ခုနကျမတို့ဒေသမှာပေါ့နော်ကျမတို့ကြောက်စင်းတူးတဲ့နေရာမှာလွန်ခဲ့တဲ့2014-15ဝန်းကျင်ဆိုလို့ရှိရင်ရေမစေးတွေကအခုလိုမျိုးရှာဖွေလို့မရဘူးတနက်နဲ့ပြစ်တယ်စွန့်ပြစ်မြေစာပုံမှာတောင်မှကျမတို့ရေမစေးသမားတွေကရှာဖွေအခွင့်မရှိဘူးခုနပြောသလိုပဲနော်အထူးတက်ခတ်ရေးရဲတွေရဲ့အစပိုင်းမှာတော့စစ်တပ်ကပေါ့နော်စောင့်ချက်ပေးတယ်သူတို့ကတဏှာနဲ့ပြစ်တယ်၆လနဲ့ဖမ်းတယ်ပေါ့နော်တချို့ဆိုရင်ဒဏ်ပေးတယ်နော်ဟိုဖခုံခုံကအကျိန်တထောင်ခုံခိုင်းတယ်မခုံနိုင်ဘူးဆိုရင်အဲ့လူကိုဟိုပါပေါ့သူတို့ဒုတ်ဝရင်ဒုတ်ဒီကျိန်လုံးအကြီးကြီးရှိအဲ့ဒါနဲ့ရိုက်တယ်အဲ့လိုမျိုးပေါ့နော်အဲဂျွန်းထိုးခိုင်းတယ်ဒါမျိုးတွေပေါ့နော်ဟိုဒဏ်ပေးတာတွေကျမတို့အကျုံခဲရတယ်ဒါမဲ့ကျမတို့2015ခုနှစ်ကနေစပြီးမှတော့ကျမတို့ကချင်လူမှုဖွံ့ဖြိုးဖောင်ဒေးရှင်းပေါ့နော်ချင်လူမှုအမျိုးသားဖွံ့ဖြိုးဖောင်ဒေးရှင်းကနေပြီးမှဒီအခြေခံလူရန်စားတွေဖြစ်တဲ့ရေမစေးသမားတွေအတွက်အချိန်လေးရအောင်ဆိုပြီးမှကျမတို့ဌာနဆိုင်ရာတွေပြီးလို့ရှိရင်နိုင်ငံတော်အထီးကိုပြီးရင်ကြောက်စင်းယုံပေါ့နော်အဖွဲ့စီပေါင်းစုံပေါ့နော်အဲ့ဒီကိုကျမတို့လည်းတွားရောက်ပြီးမှပြောဆိုတင်ပြရတဲ့အတိုက်ခိုက်တွေအတိုက်ခံလေးတွေပြုတ်လုတဲ့ခါကျတော့မနေ့6မနေ့4နိုင်ကနေ6နိုင်တစ်ချိန်ညနေ4နိုင်ကနေညနေ6နိုင်တစ်ချိန်အဲ့ဒီ2ချိန်ကျမတို့ဝင်ခွင့်ရတယ်တူဖို့ခွင့်ရတယ်ဆယ်ရနေရာကြီးတွေအလွန်ကျွအသုံးပြုပြီးတော့တူးဖို့နေကြတာကိုလည်းဒေသခံတွေအရက်ဘက်ဖွဲ့စည်းတွေတဘာဝပတ်ဝန်းကျင်အရေးလှုပ်ဆောင်နေသူတွေကတောက်လျှောက်ထောက်ပြပြောဆိုခဲ့ကြတာပါ။ရေမစေးသမားဆိုတော့အခြေခံလူဒန်းစားလို့ပဲသတ်မှတ်ထားတာ။ဒီတော့ကျမတို့အခြေခံလူဒန်းစားတွေအတွက်ကောသူတို့ဘာတွေလုပ်ပေးခဲ့တယ်လဲ။နော်။ကျမတို့လည်းလူသားပဲလေ။ဘိုက်ပါတယ်ဟုတ်လား။စားရမယ်တောက်ရမယ်အသက်ရှင်ရမယ်။ကျမတို့ကအသက်မဲ့တွေမဟုတ်ဘူး။ကျမတို့ကအသက်ရှိတဲ့သူတွေအသက်ရှင်မှုအတွက်ကျမတို့ကတဝမ်းတစ်ခါကျမတို့ရှာရတော့မယ်အခုကျမဖက်ကန်ဒီတာမှာရောက်တာကြပြီအခုဒီနေ့ဒီချိန်ထိ
จมานักมาน้ามาเจ้าเส้นเราจมาบานไหนเนี่ยป้าเจ้าเลยคุณน่ะเปลี่ยวตัวรู้ไหมแต่แกไปแค่แค่แค่เนี่ยคุณน่ะนัดทางคุณเนี่ยที่ไปไปคุณไปไปเนี่ยกว่าช้ามุ่งไปเจ้าไหมเนาะจมารู้มาเราไปคุยเรื่องชีวูที่เราสาวนี่เลยเอ็มมาตามมาโอจมารู้แค่แค่ลาบีทุกข์ให้เราลาบีเช็คการรู้เรื่องซะรู้เลยพักกันดีด้านมาส่วนแต่ช้าใส่เปลี่ยวรู้เลยไม่เอาไอ้เราเจ้าไปช้าเรามาเจ้าไปดูยาเรามาเจ้าไปช้าเจ้าช้าพี่มาไปโอ้มาทายซาโอ้ไปรู้เปล่ามาทำไม่ยาบ่มาทำไม่ยาที่กงนี่จีเรื่องว่าจีโอ้พี่มาล้อบ้ามาจีวุสุบไหมไอ้ที่หาเรื่องล้อบ้าจีเรื่องรู้เรื่องล้อบ้าแต่จีเนี่ยตัวเราเล่าได้ฮะจะมาเราอ่ะมาส่งมาปุ๋ยเลยอุบะจะมาเราชาซาอะไรบ้าที่เราตาที่จะมาเราสงสารสิ่งก็ไม่เช่นนี้กาเลยเนาะล้อบ้าได้หมดลูกสุบีพี่อดว่าเลยยินดีเลยจะมาแต่จะวุ่นสิเลยเนาะจะมาเราที่การลูดันซารีจะมาเรายิ้มสิ่งที่มาเราโก้ไม่เช่นไม่เช่นเนี่ยสิ่งที่มาลูดาลูเยลูลูดาที่ยาวยาสานาสิ่งที่ไม่ใช่เป็นพี่อดว่าเลยท่านารีไม่จากที่มาลาบามาเนาะจมารู้ขันซาดูจมารู้คงงูจุ้ยนี่จ้ะเลยพี่ไม่ใช่ไหนมูพักการเจ้าเสียงหมอมาทางกูอยากกูจะเลี้ยงกูเนี่ยอสุยัดตำรวจเนี่ยก็เช่นลุลายเพื่อแค่โอเคอีรู้จ้าอเปียกายเสียงลูกเข่งก้าเป้าดูเป้าปลาตาในดูเนี่ยดูพอแค่จ้าเลยทบายตาในเจ้าดูพออีลงงานดูตาชิเกบีอันที่ก็ต้องยาใส่กุยลงงานกูลูกเขยจ่ายลูกซูจ่าไปที่ลงงานหนุ่ยก็ที่เขยเซปีเรียนเอามารับยากเวทตัวเขยปีเจ้าเนี่ยทุกพ่อใหญ่กุมนี่หนุ่ยก็สาธุวิญญาณในอายุเขยจ่ายลูกซูจ่าไปพักการดีด้ามารับเจ้าเนี่ยอีตนาทุกพ่อใหญ่ดีด้าไปเลยเจ้าสิงดูเรดีด้าช่วยดูเรบ่เนาะดูเรดีด้ามานัดทางคุณเนี่ยคุณไปไปสูรุษเนาะคุณน่าเปรียวดูรู้ไหมจะมารู้แต่ว่าป่าวันจีมีอะไรแต่เราส่งเนี่ยนิ่งนาเลยที่ใครเลยพี่สีดำไม่ชื่อบ่เนาะแต่นัดทางคุณเนี่ยที่ไปไปสูรุษเนาะอิมาดามากูส่งมือเลยนิ่งนามือเลยพี่สีมือเลยจะมารู้ที่ใครใหญ่บ่เนาะนัดทางเนี่ยสั่งเลยคุณเนี่ยนัดทางสั่งอาคุณในการเนี่ยสาบีมาเนาะเนี่ยตายเนี่ยตายเนี่ยตายงูรูบ่าวยาชียาชีตีส่งนาเนาะแต่เนี่ยมันจะดูบ่เนาะที่เอเบรล่าโซลูชันมาร์ชเอเบรซูราจะมารู้ด้วยเปลี่ยนตลาดไปหมดเนาะจันทร์ไรล่าส่วนที่เขาเอเดติดาเอเดเชิงการละตามมาตามมาตามมีผิวราดีหมดเนาะมีผิวราสุรามีผิวเรสุราที่เจ้ากบากบยานนี่มีผิวราบ่มีซาบุมฮอกฟูมีผิวราที่กูจะมารู้ที่เขาอยากไปเลยลูกแต่ลูกสุไลผิวไลนั่นท่องสังหามาโซลูชันกันคำมีซาบุมหมดเนาะผิวโลชันกันคำมีซาบุมมาเลยเอ็มมาเลยกันคำยูอัตยูอาลงพออาลองยาชีรากะอาลองกะเตียเนี่ยชิลองเยโอกูเลอิงกามะซงเนี่ยคาวโนโหชิทาวโดปอเนาะไอ้ราမျိုးတွေရခဲ့တယ်ဒါမဲ့တရွာလုံးကတော့မြေအောက်แท้မှာပဲရောက်ရှိသွားပါเนาะ2012လောက်ကစပြီးတော့အခု2020အထိမြေပြူတာကမ်းမပြူကြတာနွန်ကန်ပေါက်ကြတာတွေဇက်တိုက်ဖြစ်ပွားခဲ့ပါတယ်ဒီလိုမျိုးမြေပြူမှုတွေကြောင့်လူပေါင်း1000ကျော်သေဆုံးခဲ့ရပြီးအလောင်းမရတာလည်းထောင်ချီရှိနိုင်တယ်လို့ဒေသအတွင်းကအရက်ဖက်အဖွဲ့အစည်းတွေကပြောဆိုထားကြတာပါဇူလိုင်လတုန်းကဖြစ်ပွားခဲ့တဲ့မြေပြိုမှုနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးရေးကော်မရှင်တရက်ကိုဖွဲ့ထားပြီးတော့အရေးယူမှုတွေကိုလှုပ်ဆောင်နေပါတယ်ကျေးဇူးပြုပါတယ်တာစီပါကိုကြီးတာစီပါကိုကြီးကိုကျွန်တော်ဘုရားစီကိုဖွဲ့ရတယ်တော့မဟုတ်တော့ဘယ်ထားရခုနကဘာဘီအစ်မတ်ကဘုန်းဖွဲ့တယ်တကယ်အဖွဲ့ကနေပြီးတော့အဲ့ဒါဘုန်းဘုရားဖွဲ့တယ်de la classique en fait de nouveau ça va bien non il y a eu un contact sur la bande de l'ouya c'est il y a eu un truc non il y a eu un truc là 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 non il y aဒီကရီထောက်ပါနဲ့နော်ငွေကြေးတွေထောက်ပါပြီးတော့ဒီရေမစေးတောက်ချတဲ့ဒီဒီပြားကိုပေါ်တယ်ကြောက်ဖို့ပေါ်တယ်ညာသူတို့ကစီခိုင်းတယ်သူတို့ဆိုပြီးတော့ပေါ်ဖြစ်တဲ့အတွက်ဒီဒီရေမစေးလုံးပါတယ်ကိုပေါ်ထုတ်ဖို့ဒီရေမစေးလုံးပါတယ်ကလည်းပြောစစ်ဒီရေမစေးတောက်ချတဲ့ဒီထင်းထင်းကိုအန္တရာယ်ရှိတဲ့ညာမှာမလုပ်ကြပါနဲ့သူတို့လောကနဲ့စစ်ဆိုပြီးတော့သူတို့ညှာဖြစ်
เอริอสิงคันซาโอในงานอตมราซิโกจุลัยลาดุติยาอปัตตงกไปปู่ทาปีผิดเด้ลูกจุลัยลา18ยันนี่กปิลุเตปีเนี่ยอสุยะเยตะดินซาชิลินปวยมาเปียวสู่เกบาเรถ้ามันยาชิลาเรฉินีรีเนอัจฉละတွေကိုလဲဇက်တိုက်တမရစီကိုပေးပို့သွားဖို့ရှိတယ်လို့ဆိုပါတယ်ကျွန်တော်အစီအစဉ်ဆောင်တဲ့ပတ်သက်တာတော့ကျွန်တော်ဘာကမှမနာပြောလို့ကျွန်တော်စီစီကျွန်တော်ဒီတော့ဘုံကြီးရပါလေကျွန်တော်စောစောစီစီရောက်ခဲ့တယ်လို့ဘာကမှဟိုဟိုအပေါ်မြေပေါ်ကျွန်တော်အဲဒီမှာတာစီကောက်ကြီးကျွန်တော်ပြောလို့ဘာဝေးအနေစီကောက်ထောက်ကြီးရပါဆိုတော့ကျွန်တော်တို့အပတ်ထားပါသူတို့ကနေပြီးတော့ဒီတိုင်းဒီတိုင်းဒီတိုင်းတင်ပြတဲ့အကြောင်းကိုဆက်လက်ပြောတော့ဒါကြီးရှိတယ်ပြောနော်ဒီအဲ့လိုအစီအစဉ်ရှိတယ်နောက်တော့ကြည့်တော့တင်ပြီးသွားတဲ့ဟာပြင်ပြီးသွားတဲ့ဟာကခုနကျွန်တော်အခုမှကျွန်တော်ပြောပြီးပြီ။တားစီကောက်ွယ်ရေးကိုကျွန်တော်တို့ဦးစားပေးလို့ဆောင်ရွက်။ရေးပြီးတော့ကျွန်တော်တို့ရဲ့နိုင်ငံနိုင်ငံသားတွေအသက်အဆုံးရှုံးမှုနော်အဲ့ဒီတော့တားစီကောက်ွယ်ကိုပဲကျွန်တော်တို့ကဆက်လက်ပြောပွားကြိုးစားပြီးတော့အဲ့ဒီမှာရှိတဲ့ဌာနဆိုင်ရာအောက်ဆုံးတွေဆက်လက်ပြောပညာပေးမယ်။ဆောင်ချက်မယ်ကြည့်မယ်နော်။အဲ့လိုလုပ်ပြီးတော့တားစီကောက်ွယ်နော်ဒေသအတွင်းမြေပြိုမှုကမ်းမပြိုကျမှုနွန်ကန်ပေါက်ကျမှုတွေညော့နေပြီးတော့လူအသေးပြောက်ညော့နေသွားအောင်ဆောင်ရွက်နိုင်ဖို့အတွက်ကချင်ပြည်နယ်ဖက်ကန့်ဒေသအတွင်းကလုပ်ကွက်အဟောင်းတွေကိုလုံးဝရပ်နားလိုက်ဖို့လဲဒေသခံတွေနဲ့ပြည်နယ်အတွင်းကသဘာဝပတ်ဝန်းကျင်အရေးဆောင်ရွက်နေသူတွေကစိုးကြပါတယ်အပြစ်မဲ့ပြည်သူတွေနှစ်စင်ရာချီတိတ်ဆုံးနေတဲ့သွေးစွန်းနဲ့ကြောက်စိမ်းတွင်းနေတဲ့ပတ်သက်ပြီးထိထိရောက်ရောက်ပြုပြင်ပြောင်းလဲဖို့အစိုးရမှစိတ်ဆန္ဒကင်းမဲ့နေသလားဆိုပြီးတော့လေဒေသခံတွေကမေးခွန်းထုတ်နေကြပါတယ်ဖြစ်ပွားနေတဲ့ပြဿနာတွေကိုကြောက်မြတ်ဥပဒေအရသာအေးအေးယူရမှာဖြစ်ပေမဲ့မြမကြောက်မြတ်ယတနာဤဥပဒေကိုအပိသက်ရေးသားထုတ်ပြန်ခြင်းမရှိဘဲကြံ့ကြာနေခြင်းတို့ကြောင့်လေတာဝန်မဲ့အစည်းကမ်းမဲ့ကြောက်တူးဖို့နေခြင်းတွေဆက်တိုက်ဖြစ်ပေါ်နေပြီးလူပေါင်းများစွာတိတ်ဆုံးမှုဖြစ်စဉ်တွေမကြာခဏဖြစ်နေရတာလို့လဲကချင်အမျိုးသားကွန်ကရက်ပါတီ KNC ကပြောဆိုထောက်ပြထားပါတယ်ဒီရေမစင်းဆိုတဲ့ဟာအပြင်ကိုကျမတို့ဒီအခြေခံဥပဒေအရကြည့်မယ်ဆိုရင်ဒီကြောက်စိမ်းကြောက်မြတ်တဲ့ကန္တာနဲ့ပတ်သက်ပြီးလုတ်ပိုင်ခွင့်ဟာဘို့အစိုးရပေါ်မှာပဲရှိသွားတယ်ပြီးနေအစိုးရမှာလည်းမရှိဘူးပေါ့အဲ့တော့ပြီးလို့ရှိရင်နောက်တစ်ခုကဘာလဲဆိုရင်ဒီဒေတာတစ်ခုလုံးကိုပြန်ကြည့်မယ်ဆိုလို့ရှိရင်လည်းဒီဟာကိုပဲအမီပုပြီးလုတ်ကင်စားတော့တဲ့အခါမှာပြောမယ်ဆိုရင်ဖက်ကန်တစ်မြို့လုံးကဒီကြောက်တိတ်တိတ်မောမောရောင်းစားတဲ့လူကအစအကုန်လုံးဟာတရားမဝင်ပဲဖြစ်သွားတာဖြစ်တယ်ဒါတော့ပြောမယ်ဆိုရင်တော့ informal industry ပေါ့ဒီဥပဒေအရလို့ပြောရင်တော့ဒါလက်ခံလို့ရပဲ industry ဘာဖြစ်လို့ informal ဖြစ်နေတယ်လဲဆိုလို့ရှိရင်လည်းဒါဟာဒီမြန်မာနိုင်ငံမှာရှိနေတဲ့ပြည်ထောင်စုအဆင့်ဥပဒေပြည်လို့ရှိရင်ပြည်နယ်နဲ့တိုင်းဒေသကြီးတွေမှာလွှမ်းမှုနေတဲ့ဥပဒေနဲ့လုံထုံလုံကြီးတွေကြောင့်ဒါတို့တွေတရားမဝင်တာဖြစ်တယ်ပေါ့လုပ်ငန်းဒီလုပ်ငန်းဟာတရားမဝင်တာဖြစ်တယ်ဒါပေမဲ့ဒီပြည်သူလူထုတွေဟာဒီမြန်မာနိုင်ငံရဲ့မိတိဒေတာမှာမဆိုအသက်မွေးဝမ်းကြောင်းလုတ်ပိုင်ခွင့်ရှိတဲ့အတွက်ကြောင့်မလို့လူတွေကတော့တရားဝင်နေဆဲဖြစ်တယ်ပေါ့အဲ့တော့လောလောဆယ်အနေနဲ့တရားမဝင်မှုဒါမှမဟုတ်လောဘကြောင့်မလို့တို့တွေတိုက်ဆုံးတယ်လို့ပြောရတဲ့ဆိုရင်ဒါ victim blaming ပေါ့နော်ညနာသူကိုပို့ပြီးတော့ဖိနှိပ်တာပဲဖြစ်တယ်ပေါ့အဲ့ဒါကြောင့်မလို့အားနည်းတဲ့သူကိုဖိနှိပ်တဲ့ဒီအကျင့်မျိုးကိုတော့ဖျောက်ဖို့အတွက်တင့်တော်ပါတယ်ဘာဖြစ်လို့လဲဆိုရင်ဒီလူတွေတူးဆွတဲ့အတွက်ကြောင့်ဒီမျိုးတွေပြိုလာလည်းမဟုတ်ပါဘူးဒီလူတွေလုတဲ့အတွက်ကြောင့်ဒီကံတွေပြိုလာတာလည်းမဟုတ်ဘူးပေါ့တဘာဝပတ်ဝန်းကျင်နဲ့ပျက်စီးတာမဟုတ်ဘူးတို့အနေနဲ့တုံးတာဟာဒီတူရင်းတစ်ချောင်းစီပဲဖြစ်တယ်ဒါဟာဘလို့မှထိခိုက်မှုမရှိဘူးပေါ့နော်အဲ့တော့ဒီအချိန်နေမှာ victim blaming မလုပ်ဘဲနဲ့ဒီပြဿနာကိုဖြေရှင်းဖို့အတွက်ဒီနိုင်ငံတော်ကလည်းကတိကွပြုထားတာဖြစ်တဲ့အတွက်ကြောင့်ဒါကိုကျမတို့လေးအလေးနဲ့သဘောထားပြီးတော့မှဂိုင်းတွေဖြေရှင်းဖို့အတွက်လိုအပ်နေတဲ့အချိန်ဖြစ်ပါတယ်ရှင့်တဖက်မှာလည်းဖွဲ့စည်းပုံအခြေခံဥပဒေပြင်လက်ရှိဆွေးနွေးနေကြတဲ့ Federal Snip ဖြစ်တဲ့ PNL လိုက်အုပ်ချုပ်ခွင့်တည်ရင်ဇာတ်စီမံပိုင်ခွင့်ခွဲဝေပိုင်ခွင့်ရရှိတဲ့စနစ်တွေကိုလည်းဖော်ထုတ်ပြောင်းလဲကျင့်သုံးဖို့လိုအပ်တယ်လို့ကချင်အရေးပတ်ဖွဲ့စည်းတွေကဆိုကြပါတယ်ရှင်